ဖျားရှိခိုးပြီးတာနဲ့ဆက်ချုပ်တော့မှာပါ2025လည်းပြီးဆိုတော့2026ကိုတက်သွားခြင်းတဲ့အကျင့်ကောင်းလေးတွေကိုဖော်ပြသွားခြင်းပါတယ်ဒီအချက်အနေနဲ့မမေအလုပ်ကိုညနေတဲ့ထိလုပ်တဲ့အကျင့်ကိုထားခဲ့ပြီးမနေ့စောစောလုပ်တဲ့အကျင့်ကိုတက်သွားခြင်းပါတယ်ကျမရေးကိုအလေးအနက်ထားအထူးပြုစိုက်သွားမှာပါနံပါတ်2အချက်ကတော့စိတ်တိုင်းမကျတဲ့အချိန်မှာအကြာကြီးစိတ်ဆိုးစိတ်ကောင်းနေတဲ့အကျင့်ကိုထားခဲ့ပြီး positive thinking ကိုအလေးအနက်တွားခြင်းပါတယ်နံပါတ်3အချက်ကတော့ကိုယ့်စိတ်ကို toxic ဖြစ်စေတဲ့ပတ်ဝန်းကျင်ကိုတတ်နိုင်တဲ့လောက်ရှောင်ရှားပြီးကိုယ့်စိတ်ခံစားချက်ကိုလွတ်လပ်စွာရှင်းတန်ခွင့်ပေးတွားခြင်းပါတယ်အချက်နံပါတ်4ကတော့ကိုယ့်အတွက်အကောင်ဆုံးရှိသမျှအတွေ့အကြုံတွေကိုပေးတတ်တဲ့လူတွေကိုအပေါ်ကျေးဇူးတင်တတ်တဲ့အကျင့်ရှိအောင်ကြိုးစားတွားခြင်းပါတယ်နောက်အချက်ကတော့ 1% better every day ဆိုသလိုပါပဲဒီနေ့ကိုမနေ့ကထက် 1% လောက်တိုးတက်နေအောင်လေ့ကျင့်တွားမှာပါ6အချက်ကတော့ကိုယ့်တန်ဖိုးကိုမြင့်တက်အောင်ကိုယ့်ကိုယ်ကိုပို့ပြီးချစ်တက်လာအောင်အကောင်ဖက်ကနေတွေးတက်လာအောင်အရင်ကလိုစာဖတ်တတ်တဲ့အကျင့်လေးတွေကိုပြန်စတွားခြင်းပါတယ်နံပါတ်9အချက်ကတော့2026မှာမိသားစုအတွက် quality time တွေကိုပေးနိုင်တဲ့အကျင့်များမွေးမြူတွားမှာပါနံပါတ်10အချက်ကတော့ကိုယ့်ရဲ့မိဘတွေကိုပို့ပြီးအချိန်ပေးနိုင်တဲ့အကျင့်လည်းလုပ်တွားမှာပါ9အချက်ကတော့လူတိုင်းကြုံတွေ့နေရတဲ့လောကတန်တွေကိုစိတ်တည်ငြိမ်စွာနဲ့ဖြေရှင်းနိုင်အောင်တစ်ပတ်ကိုတစ်ရက်လောက်တရားထိုင်ပထိုင်ရွတ်မဲ့အလေးအကျင့်လေးတွေကိုလည်းလုပ်တွားခြင်းပါတယ်အရေးကြီးဆုံးနောက်ဆုံးတစ်ချက်အနေနဲ့ပြီးခဲ့တဲ့2025တုန်းကရိုက်ထားတဲ့ကိုယ့်ရဲ့ခန်းစီလိုက်ကဗီဒီယို vlog လေးတွေကိုပြန်လည် edit ပြီးတော့တင်သွားခြင်းပါသေးတယ်ရှင်ဒါတွေအားလုံးကတော့2026ကိုမင်တည့်တော့မဲ့အကျင့်ကောင်းလေးတွေဖြစ်တာပါဒီကြောင့်တွေကိုမင် New Year နေ့တင်မှာပြောဖို့စီစဉ်ထားပေမဲ့မလုပ်ဖြစ်ခဲ့ပါဘူးဒီတော့မင်အခုချုပ်ပေးနေတဲ့စာအပါလိုက်ကမင်္ဂလာဆောင်ဖို့ရဲ့အမိနဖိုးစီစိုက်ကြီးအပါအဝင်အမြန်အော်ဒါအနေဖြင့်အောင်ချမ်းတာရက်ွက်ကနေကြီးစွာလာရောက်မှယူအားပေးထွက်ခဲ့တဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ရှင်အမြန်အော်ဒါအဖြစ်တက်ဆင်ပြီးစီးသွားတဲ့ဗီဒီယိုကိုလည်းမင်နောက်ဗီဒီယိုအဖြစ်ပြန်လည်ပြပေးမှာဖြစ်ပါတယ်ရှင်